देखते हैं जाओ यार मशीन देखते हैं जाओ यार मशीन उसे लगा तो नौ का बादाई ले सारे वो सीधे जो है ना त्याग ने बैठे ना चीज़ है बना तो देखते हैं यार शिमा बैठे ना जो लोग लुडिया को कुआ लुडिया का को सेवा दे जीवा दे तब ऐ लोग को मती उसे देखा मां दिलवा तो ना लाउडी सेने हमने आतू जो कुआ ตัวมันดูแล้วก็ไม่ดีกูว่ามันดูแล้วก็ตัวดีเลยแล้วที่ใช่ไหมกูอันนี้เลยกูเปลี่ยนช่างว่าจีบีโดอาร์บีดีอ่ะง่ายเสียเลยสุดยอดกูว่าตัวตัดลงมาอย่างตัวกูตัดลงมาอย่างแต่บอกว่าแต่เช่นนั้นก็เปลี่ยนอ่ะแล้วเดี๋ยวเราจีเมย์ส่วนนอกแต่ยังยังยังมาเลยแล้วเนี่ยตัวกูว่าตัวอันเนี่ยตอนนี้อาชีพอยู่ปีแบบหมดแล้วโอ้โหโคโลโก้ลงตัวเลยทำไมบอกปีก่อนเช่นนั้นไปเนาะลบพี่เด็กเนี่ยทำไมบอกยังยังยังเลยจีโน่ดีบริบริบริ
မလုပ်ကြတာမလုပ်ကြဘူးဆိုတာကတရုတ်ဆောင်တွေရဲ့အခက်ခဲပေါ့နော်အများကြီးရှိတယ်နောက်ပိုင်းကျတော့ကျွန်တော်လည်းပြောပါတယ်ကျွန်တော်အခုဟောက်စားရုပ်ရှင်ဆိုရင်ကျွန်တော်ဘဘွေ entertainment ကစရိုက်တာဒါပေမဲ့အိတ်ကမရိုက်ခင်မှာမင်းသားကိုမြင့်မြတ်ကောကိုကျော်ကျော်ဘူးရောကျွန်တော်ပန်းရှင်ကိုဘူဆန်းရောကျွန်တော်တို့ဟို my garden မှာစုံတယ်ဒါပေမဲ့နံပါတ်ကိုစုံပြီးတော့ဒီကားတက်ကိုဘယ်လိုဇောင်းဝင်ခံရိုက်ကြမလဲနောက်တစ်ခါ setting ကဘယ်လိုသွားမလဲကျွန်တော်ဥပမာအခုဆိုရွာကားရွာကားအရန်များလာတာပေါ့များတဲ့အခါမှာဒီရွာရဲ့ theme scene ကိုနည်းနည်းနေလုံးထဲမှာအမြင်ဆောင်ဘယ်လိုလုပ်ကြရမလဲဆိုတော့ကျွန်တော်တို့အိတ်ရွာလေးမှာဆိုရင်အိတ်လေးတွေဆိုရင်ကျွန်တော်အိတ်ကားယုံတင်တိမှာပေါ့ဟောက်စားရုပ်ရှင်ဆိုရင်အိတ်လေးဆိုရင်ဥမြင်နေကြတမယုတ်ကြဟိုရွာအိတ်လေးတွေမဟုတ်ဘူးစီလေးကျွန်တော်တို့တုတ်တယ်ရွာအလှမီးပုံးလေးတွေလုတ်တယ်ရွာမှာလမ်းကြောင်ဆိုင်ဖို့တွေပေါ့အမဒါဒါကြီးအိမ်ဒါခွေးပူအိမ်အဲ့လိုမျိုးလေးတွေပေါ့နော်ဒါလေးတွေက pre production လုတ်တဲ့ခါမှာအတွေးရတာအတွေးရတာပေါ့မူတည်ပြီးတော့မှ setting ဆိုတော့ကျွန်တော်တို့ကြိုပြီးတော့စောက်လို့ရတယ်အခုရွာမှာကျွန်တော်အိတ်ကားမှာဆိုရွာမှာဟိုဟိုဘတ်စကားမှတ်တိုင်တို့ဘာအဲ့ဒါကြီးရှိကြပေါ့တကယ်တဘာဝအရာဆိုတော့ရွာမှာဘတ်စကားမှတ်တိုင်မရှိဘူးဒါပေမဲ့ကျွန်တော်တို့ဒီဘာလဲပြောအခုခင်းနေညီပေါ့အဲရွာမှာဒီလိုဘတ်စကားမှတ်တိုင်လေးရှိရဲဆိုတော့ဟာလေးရတာလေးတွေပေးစင်တာတော့ကြောက်မလို့အဲ့လေးတွေဟိုတိုင်ပင်မိတယ်ဆွေးနွေးမိတယ်ဆွေးနွေးမိတဲ့ခါကျမှ setting ကိုရွာမှာဘတ်စကားမှတ်တိုင်အောက်ဖို့ကျွန်တော်ကိုယ်နိုင်မဲ့ပုံများဆွဲပေးလိုက်တယ် setting ကြိုစောက်တယ်အဲ့လိုမျိုးလေးတွေပေါ့နော် production လုပ်တဲ့အပိုင်းတော့ကောင်းပါတယ်လောက်ရမှာနောက်ကျကားရတော့ရှိပါတယ်အခုလက်ရှိကတော့လူကြီးလူကောင်းများဆိုတဲ့ရုပ်ရှင်ရိုက်နေတယ်နောက်ကျကားရတော့ရှိပါတယ်အခုဒီလိုပဲဟိုအဓိကတော့ဟိုဇက်အိမ်မထက်အောင်တော့ဘယ်အများကြီးဆိုင်ရတာအဓိကတော့ဟာတာပါပဲဇမဟာတာမှာပဲကျွန်တော်တို့မပေါ်တော့ဟာတာပေါ့နော်ဟောပေါ့အဲ့ဒီဟာတာကရိုက်မယ်နောက်ကဒီနေ့ပေါ့ဒရမာလေးရိုမန့်စီရောမယ်ပေါ့ဟာ